ဒါကတော့မြိုင်တို့ရွာတွေကိုလာရောက်နေကြအမေသားရောက်နေမှာပါအားလုံးပဲမင်္ဂလာပါရှင်မြိုင်ဒီတစ်ပတ်မှာတော့ပေါ့နော် YouTube video တွေကြည့်ပြီးတော့ရေစားခြင်းပြီးတော့ပေါ့နော်တေးကြနေတာလည်းတခုရှိရပေါ့နော်အဲ့ဒါကတော့ဒီအမေသားစီချန်လေးပေါ့နော်သူကဆက်ဆက်လေးနဲ့အဆီမြများလေးလှုပ်ထားပေါ့နော်အားနဲ့မြိုင်အားလုံးနေစားခြင်းတာလည်းဒီနေ့အမေသားလေးဝယ်ပြီးတော့ဒီနေ့လှုပ်ဆောင်တာဖြစ်ပါတယ်ဘလုံးအကူရတယ်မြိုင်ရေသွားခတ်နေအောင်ကြောင်စားမှဆိုလို့သူ့အဆောင်ခိုင်းထားပေါ့နော်ဒါကတော့အမေသားတပိတ်တာနဲ့80ကျပ်သားပေါ့နော်။ရံအားမာလာတယ်ကတော့တပိတ်သခွဲပဲမာလာ။သူကအပူပါနေရနဲ့ပေါ့နော်။ဒီလိုက်ပါစီထူလိုက်ရတာပေါ့။အေးရှင်ဟဲ့။အမေသားပပလေးမလီခင်မှာမြန်အင်းဆိုရှိပြောင်းစေးလိုက်မယ်။အမေသားလေးတဲ့ကလေးကမြန်ဒေတာရခရက်ကမှာဟိုပြက်ကြံနေကြတာဆိုတော့လေအခုတော့ပါမလာဘူး။ရှင်ခုရတာနေမယ်ပေါ့နော်။တကယ်တော့လေတင်းငယ်ညာကြီးထည့်ရတာလေတင်းငယ်ညာကြီးကြီးပေါ့နော်ညာအိမ်မှာကုန်နေရတဲ့ကသူဆောင်ငယ်ညာကြီးပဲထည့်လိုက်တော့မှာရိုးသမားလေတင်းငယ်ညာကြီးကြီးဝယ်လို့မရဘူးလေပစ္စည်းတွေပြက်ဒါပန်တိရှာလကကြီးပေါ့နော်နည်းနည်းလေးထည့်မယ်ဒါမြိုင်ကိတ်မုတ်ဖို့ကဝယ်ထားတဲ့ဟာပေါ့နော်ကျုပ်ကျုပ်ဘလုံးကကျုပ်အစိမ့်ဆိုအရင်ကြိုက်တယ်ဟိုစားလေးနဲ့ခလောက်လို့ကြွေးရတာပေါ့နော်ဟမ် no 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 ဘာပင်းကြွေးမယ်ဟဲ့ဒါအတော့နေပြီးတော့အရင်ဆုံးနှက်ထားမယ်ပေါ့နော်အမေနာနာမီးသားချနေပြီဒါတော့ပေါ့နော်ယူသီးနှိမ့်လို့တဲ့အခါမှာထည့်ဖို့အတွက်စက်တော့နေပေါ့နော်ညာစီချန်တဲ့ဥထမှာဆိုတော့မထောင်းတော့ဘူးပေါ့နော်ဒီလိုလုံးလုံးလေးပဲဆင်းလိုက်တော့မယ်ဒီပေးရောဝတ်စားလို့ယူဒီချက်ကိုလည်းမြန်ကကြီးလေးနဲ့ပေါ့နော်ခပ်ပပလေးညှက်ထားပါမယ်စီချန်နေလို့ဖို့အတွက်စက်တုံမျိုးစက်တုံလေးလုံးလုံးဆင်းထားလေးရေမြူကောင်းလေးရေချင်းလေးရောမြန်စီတက်ပြပါမယ်ဒါကတော့ပေပိဇက်အနှစ်ပေါ့နော်ပေပိဇက်အနှစ်ထည့်လိုက်တော့အယောင်ငယ်ရဲတောက်သွားပြီပေါ့နော်ဒီရင်စားခြင်းရပြီညာစီချလုပ်ပေးမယ်ပေါ့နော်အရင်ကြီးတော့မဆက်တော့ဘူးပေါ့တော့ဆိုတော့မြန်မြန်ရခလေးလည်းရှိရတဲ့ကြောင့်ပေါ့နော်ဒီအဆက်လေးကိုရှော့မယ်ပေါ့အသားလည်းနှစ်ထားပြီးသားပေပိဇက်အနှစ်ထဲမှာလည်းအရသာလေးတွေကပါဝင်နေတဲ့ကြောင့်လို့ငမရရရစားရတရားရကိုပေါ့နော်မြန်နေနေစီပဲထည့်လိုက်တော့မယ်ညာရင်ကျတော့ဟင်းချက်နေရတကူကတိမ်ထားတော့မဟုတ်ပါတော့။မေဟင်းချက်ပြီဆိုလို့ရှိရင်ငငယ်တုန်းကပေါ့နော်လိုက်ကူရင်းနဲ့ပေါ့နော်ခုလိုတက်လာတာပါ။စီတက်တာလေးလည်းနူးလာပြီဆိုတော့ညာရင်ထည့်လိုက်တော့မယ်။မလေးစီဘူးလောက်မှဆိုလို့တွေ့ချကြည့်နေရတယ်။ဟင်းနေလေးလေးပေါ့ပြီဆိုတော့အမေသားတွေထည့်လိုက်တော့မယ်။ဟိုအရင်ကြိုက်ချက်ဆံမလို့ဘူးပေါ့နော်။ဘာလို့ဆိုတော့အမေသားကိုပပလေးလီထားရတဲ့ကြောင့်မလို့အကြက်မြန်နေပေါ့နော်ပေမောက်ကကြတော့နူးလဲ့ရတဲ့ကြောင့်မလို့အများဟင်းဟိုးတဲ့ကိုထည့်ပြီးတော့မပြုတ်တော့ဘူးပေါ့နော်အဲ့လိုထည့်ပြီးပြောလိုက်လို့ရှိရင်အရင်နုံပြီးတော့စားမကောင်းတော့ဘူးအဲ့တော့ကြောင့်မလို့အများကြီးဘန်ထဲမှာပဲစီထားပြီးတော့အပွားတဲ့ဟင်းပူလောင်းလိုက်တာနဲ့ဟိုပေမောက်လေးကအရင်မနုံမဲနဲ့ပေါ့နော်စားလို့ကောင်းတယ်
ညနှွေးရခွေးတွေကလေအဲ့လိုအိမ်မှာတိုင်းချက်ပြီးဆိုလို့ရှိရင်ဟိုဘေးခွေးတွေဆိုလို့ရှိရင်တော့အကမခံအပေါ်ကနေကျက်တုံမိန်လေးတွေနည်းနည်းမိန်လေးဖြူမယ်ပြီးရင်တော့မြူသီချက်မုံလေးထည့်ပြီးတော့စီပူပူလေးအပေါ်ကနေလောက်ထည့်လိုက်လို့ရှိရင်သူတို့ကကျက်ပြီးတော့မှုမှုလေးနဲ့အရင်ဆက်လို့ကောင်းတယ်ပေါ့နော်ဒီဟင်းနည်းရကလေခေါက်ဆွဲလေးနဲ့နေဆိုင်လည်းအရင်ကောင်းတယ်ညာချက်ထားတဲ့အမဲစီချံလေးဟိုအယောင်ကြီးအရင်ရဲတောက်နေတော့လေကြည့်လို့ရှိရင်ဟိုအရင်ဆက်မဲ့ပုံမဲ့လို့ထင်ရတယ်ပေါ့နော်တကယ်တော့အရင်မဆက်ပါဘူးဒါပဲပြဆက်အနှစ်ထက်ထားတဲ့အတွက်ကြောင့်မလို့တော့အယောင်ရဲနေတာပေါ့နော်အားလုံးရဲ့ချက်တော်လေးကတော့ခုစားတဲ့ထက်မှမပါတော့ဘူးပေါ့နော်သူတယောက်တည်းထက်မှတပွဲကောင်စားပြီးတော့ရှင်ပြင်းရင်ခဲ့ဖြစ်ပြီးတော့ဆေးတောက်နေရတယ်လေI'm going to go to the hospital.